မင်္ဂလာပါရှင်ဆီမဆောလာနေနေဖြစ်ပါတယ်အဲ့တော့ဆီမကအခုဒီခုနှစ်သားသမီးရဲ့1386ခုနှစ်ပေါ့နော်1386ခုနှစ်မှာအမ်နည်းနည်းလေးပေါ့နော်ကန္တရာညံ့တဲ့နေသားသမီးလေးတွေဆောင်ရွက်ရှောင်ရမ်းလေးတွေပေါ့ဒီနှစ်သက်မှာဘလိုလေးတွေပြုလုပ်ပြီးတော့ဖြတ်သန်းရမလဲမမီးရဲ့ကန်ချမာလေးကောင်းဖို့ဘလိုလေးတွေဖြတ်သန်းမလဲဘာနေသားသမီးတွေကနော်ဘလိုလေးတွေနေထိုင်ပြုမှမလဲဆိုတာလေးကိုဆီမအနေနဲ့ပြောကြားပေးမှာဖြစ်ပါတယ်နော်အဲ့တော့ဒီ1386ခုနှစ်ကိုကြည့်လိုက်တဲ့အခါမှာနည်းနည်းလေးပေါ့နော်ကန္တရာမင်းမိန်နဲ့နေနယ်လေးတွေကတော့စနေသားသမီးတွေနော်အင်္ဂါနေ့နဲ့သားသမီးတွေတနင်္ဂနွေနဲ့နေပါတဲ့နေသားသမီးတွေနည်းနည်းလေးတော့အားမိန်နေတယ်အဲဒီမှာမှနည်းနည်းလေးပေါ့နော်ကန္တရာမင်းမိန်နဲ့နေသားတွေကတော့စနေသားသမီးအင်္ဂါသားသမီးတွေဖြစ်ပါတယ်နော်အဲ့တော့ဒီ1386ခုနှစ်မှာဘယ်လိုမျိုးလေးတွေပြုလုပ်ပေးရမလဲပေါ့နော်ဆီမအနေနဲ့ဆောင်ရွက်ရှောင်နဲ့လိုက်နာမဲ့အခြေလေးတွေကိုဟောပြမှာဖြစ်ပါတယ်နော်အစမှာပြောချင်တာကဒီ1386ခုနှစ်တနှစ်တာလုံးပေါ့နော်နှစ်သစ်မှာဘလိုတွေဖြတ်သန်းမလဲကန်စမာတွေကောင်းဖို့နော်အဲ့တော့ဆီမပထမဆုံးပြောချင်တာကနှစ်ဟောင်းရဲ့အညီအကျေးကိုနှစ်သစ်ကိုမတည်သွားပါနဲ့နော်ခနေသားသမီးတွေနှစ်ဟောင်းရဲ့အညီအကျေးကိုနှစ်သစ်ကိုမတည်သွားပါနဲ့နှစ်သစ်မှာအစမပြေတဲ့အရာတွေနှစ်ဟောင်းကအစမပြေတဲ့အရာတွေနှစ်သစ်ကိုမတည်သွားနဲ့နော်ထို့ကြောင့်ကိုကပထမဆုံးအနေနဲ့နှစ်သစ်ကိုမကူးခင်မှာဥမာလေးလပိုင်းတစ်ချံ21ရက်နေ့မတိုင်ခင်ဒီဘက်မှာ3လပိုင်းနဲ့နော်လေးလပိုင်းအစတွေကကိုကအိမ်မှာအဟောင်းအနှံတွေအကုန်လုံးစွန့်ပေးပါနော်အိမ်မှာရှိတဲ့ခီးစုပ်ဖနန်းစုပ်နာယီစုပ်တွေအကုန်လုံးစွန့်အိုးခွဲအိုးပေါက်တွေစွန့်နာယီတွေရက်နေတဲ့နာယီတွေပေါ့နော်အဲ့ဒါဆိုရင်မကောင်းတဲ့ယူနေစွန့်မလိုက်ကောင်းတဲ့ဆိုတက်ခက်ထည့်ပြီးတော့လဲပက်နေအောင်လုပ်ပေးနာရီစုပ်ထီးစုပ်ခနှန်းစုပ်အိုးခွဲအိုးပေါက်တွေအကုန်လုံးစွန့်ပေးပါနော်နံပါတ်1လောက်ရမယ့်အရာခုနှစ်သားသမီးလုံးပေါ့နော်ဒါခုနှစ်သားသမီးရဲ့အတွင်းနှစ်ဟောင်းရဲ့အညီအကျေးကိုနှစ်သစ်ကိုမတည်သွားနဲ့နော်ထို့ကြောင့်အဟောင်းတွေအကုန်လုံးစွန့်ပေးပါခနှန်းစုပ်တွေမဝေ့ချင်တဲ့ခနှန်းတွေအကုန်လုံးစွန့်ထီးစုပ်နာရီစုပ်အကုန်လုံးစွန့်နော်အဲနာရီတွေအကိုအိမ်မှာအသုံးပြုတဲ့နာရီတွေတခဲရက်နေတခဲတွေထည့်ပြီးအသုံးပြုပေးပါနော်အဲ့လိုမျိုးတွေလုပ်ပြီးတော့ဟိုကိုကကိုရဲ့အဲ့ရခင်းပေါ့နော်ကိုအခန်းမှာရှိတဲ့မလျှော်အပ်တဲ့အဝေစားနော်မလျှော်အပ်တဲ့အဝေးစားမလျှော်အပ်တဲ့အင်ဂျီတွေမလျှော်အပ်တဲ့အရက်ခင်းခေါင်းအုပ်စောင်ခြံအကုန်လုံးလျှော်ပါနှစ်သစ်ကိုမတည်သွားနဲ့နော်နှစ်သစ်ကိုမတည်သွားအကုန်လုံးလျှော်ပေးပါကိုယ့်ရဲ့မိဘနော်ကိုယ့်ရဲ့မိဘရဲ့အဝေးအစားနော်ကိုယ့်ရဲ့ဟိုပြောမယ်ဆိုအဖေအမေအဘိုးအဖွားတွေရဲ့အဲ့လိုမျိုးပေါ့နော်အာဒီမလျှော်အပ်တဲ့အဝေးစားတွေအကုန်လုံးလျှော်ကိုယ့်မှာရှိတဲ့မလျှော်အပ်တဲ့အဝေးအစားအရက်ခင်းစောင်ခြံခေါင်းအုပ်ဖက်ခေါင်းဝါအစားပေါ့နော်အကုန်လုံးလျှော်ပေးပါနှစ်ဟောင်းနော်နှစ်ဟောင်းကအညီအကျေးကိုနှစ်သစ်ကိုမတည်သွားပါနဲ့အကုန်လုံးအညီအကျေးလေးတွေကိုရှော်ပြီးတော့နော်ဟိုပြန်ပြီးတော့အစ်စ်ပေါ့နော်အစ်စ်ပြန်ပြီးတော့ထထပေးပါဒါမှမဟုတ်လည်းရှော်ပြီးတော့ပြန်ပြီးတော့ထထပေးပေါ့နော်အဲ့တော့မလျှော်ဘဲနဲ့နှစ်သစ်ကိုမကူးသွားနဲ့နော်ကိုယ့်ရဲ့မကောင်းတဲ့အညီအကျေးတွေကိုနှစ်သစ်ကိုမတည်သွားနဲ့အဲ့ဒါမျိုးဆိုရင်အိမ်မှာကပေါ့နော်ဒီလက်ရှိလက်ပိတ်နေတာတွေအကုန်လုံးပွင့်တာမျိုးတွေရှိမယ်ပြီးတော့ဖျားကန်းတန်ရှင်းအောင်ထားရမယ်เนาะအဲ့တော့ဖျားကန်းမှာဖျားတွေကိုကိုကဒီနှစ်သစ်ကိုပေါ့เนาะနှစ်ဟောင်းကအညစ်ကြေးကိုနှစ်သစ်ကိုမကူးနဲ့ဆိုတော့ဖျားကန်းကိုတန်ရှင်းအောင်ထားဖျားပန်းတွေလဲရမယ်ပြီးတော့ဖျားပုံတော်တွေစင်းတူတော်တွေပေါ့เนาะအဲ့ဒါလေးတွေကိုအမွေးနဲ့အတားနဲ့ရေတက်ပဲပေးရမယ်เนาะရေတက်ပဲပေးပါအဲ့လိုမျိုးလေးတွေအဲ့လိုမျိုးတွေလုပ်ပြီးတော့နှစ်သစ်ကိုကူးပါအဲ့ဒီဟာတွေကိုနှစ်သစ်ကိုမတည့်သွားနဲ့အဟောင်းတွေအညစ်ကြေးတွေအရာအလုံးကိုနှစ်သစ်ကိုမတည့်သွားနဲ့အဲ့ဆိုအိမ်မှာဆိုရင်အဲ့ဒီဟာမျိုးတွေမပြုတ်လောက်တဲ့အိမ်မပြုတ်လောက်တဲ့မိသားစုတွေကပူပယ်မှုလေးတွေရှိမယ်လက်လာပါတွေပိတ်ဆို့တာမျိုးလေးတွေเนาะအညစ်ဒီနှစ်ဟောင်းအတိုင်းအပူတော့ကားတွေနှစ်သစ်ကိုရောက်သွားနိုင်တယ်เนาะထို့ကြောင့်နံပါတ်1အနေနဲ့ကတော့ဒီဟာလေးတွေကိုခုနှစ်သားသမီးတွေမဖြစ်မနေပြုလုပ်ပေးရမှာဖြစ်ပါတယ်เนาะဒါမဖြစ်မနေပြုလုပ်ပေးရမှာပါဒါပထမဆုံးအနေနဲ့ဆီမခုနှစ်သားသမီးတွေအတွက်ပြော့ပြပေးတာဖြစ်ပါတယ်เนาะအဲ့တော့ခုနှစ်သားသမီးတွေအဆအဆအရာအဆင်ပြေမှုရှိကြပါစေလုပ်ငန်းစီးပွားပိုင်းတွေတိုးတက်ကြပါစေခက်ခဲမှုအရာအလုံးလွတ်မြောက်ပါစေအသက်ရှူတိုင်းလည်းဝေဝင်ကြပါစေစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့အေးချမ်းတဲ့ဘဝလေးတွေကိုပိုင်ဆိုင်နိုင်ပါစေလို့ဆီယမ်မာဆောလာမယ်နီကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ရှင်